ပါခင်ဗျာ AR Magazine က passing တင်ဆက်နေတဲ့ date line AR season ဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းကတော့ရန်ကုန်မြို့မှာငိမ့်ငိမ့်နဲ့ပတ်သက်ပြီးဆွေးနွေးပွဲလေးဖြစ်ပေါ်နေနေချိန်မှာပဲနေဆက်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အကြောင်းကိုကျွန်တော်တို့ကဆွေးနွေးကြအောင်ဖြစ်ပြီးဒါနဲ့ပတ်သက်ပြီးဘလို့အကျိုးဆက်တွေဆက်ဆက်လက်တ aya နေမှာဆိုတာကိုဆွေးနွေးကြတော့တွေ့ကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AR Magazine ရဲ့ Editor အောင်စုံဖြစ်ပါတယ်ကျွန်တော်တို့ဒီပတ်ဆွေးနွေးမယ့်သူတွေကတော့ကိုလင်းတန့်နဲ့ကိုရန်ပိုင်းတို့ဖြစ်ပါတယ်ခင်ဗျာ ကိုလေ့တန်းရေအခုဆိုရင် DKB ဘာပေါ့နော် DKB နဲ့ဒီအစောတ်တက်တင်နဲ့အများဝီပြီးတော့ခြံမြောမွန်ပြည်နယ်မှာတိုက်ပွဲတွေပြန်ဖြစ်တယ်ပေါ့အဲ့ဒီရာရန်ကုန်မှာလည်းဒီငင်းချမ်းရွှေနွယ်ပွဲတွေစပြီးတော့6ချိန်မြောက်စပြီးတော့ရွှေနွယ်တွေကာလာမှာဖြစ်ပေါ်ခဲ့တာပေါ့ဆိုတော့ငင်းချမ်းရေကိုအစိုးရကတွန်းနေတဲ့အချိန်မှာ ਨੇ ဇတ်မှာဒီငင်းချမ်းရွှေနွယ်ပွဲကိုတက်နေတဲ့ DKB အဖွဲ့နဲ့ အစောတက်တဲ့ကြမ်းမှာတိုက်ပွဲတွေပြန်ဖြစ်တယ်။ဒီကြမ်းမှာ KNDO ရော KNYO ရောကလည်းဘလုံးနေထားမှရှိမလဲဆိုပြီးစိုးရင်စိတ်တွေတန်တရားတွေပြန်ပြီးဖြစ်လာတာချင်းပေါ့။ဆိုတော့ဖြစ်ခဲ့တဲ့ဖြစ်စဉ်လေးကျွန်တော်စဉ်းရအောင်။အဲ့မှာတဏှဖြိုးတဲ့ကိစ္စတွေ၊ယူနီဖောင်းကိစ္စတွေဒီနေဆက်မှာခြတာတက်တဲ့ကြမ်းမှာရှိတဲ့တင်းမှုံမှုအကြောင်းလေးကျွန်တော်တို့ဆက်ပြီးတော့ကြောင်းအောင်ကောင်းမှတက်လာ။အဲ့ဒါကဒီပြောမယ်ဆိုရင်ပြီးခဲ့တဲ့ဒီလ30ဘိုင်းလောက်ကပေါ့။ဟုတ်ကဲ့။ สรุปดิ KNL นี่ใหญใหญ่ไอ้กองสีก็บูไทก้าอุ่สอนในแผ่เดียวกันนี่พี่တော့ทိုင်းแบกก็นี่ทိုင်းแบกก็กုံทวยยืนด้านของเป้สู้ไล่ตาบ่นี่โอเคเป้สู้อะเจ้ายังตุ้ยะเจ้าเผ็จแจกก็တော့ท้ายနိုင်ငံมาดิชวยเป้าเมม่าหลุดตม้าดิโทท้ายเย่ดิเนี่ยดิลาวกะดิบ่นี่อะดิอนัญจิพี่ญาญ่างวยชาในไอ้ตัวจังตุไม่คันซ้านနိုင်โลปอกกวยพี่တော့ต้ามิดเดลูโซดาบ่อะนี่อะโจ้สักกาบาผิดล่ะเลยสุเรไข่จาတော့ดินอกเสร็จด้้วยบ่นี่ดิ KB เนี่ยละตุ้ยะเลล้วเย่ประมาณทอกคันเลยสุบิญาญะดิถั่วดิโอเค တဆက်သေးဆိုတို့လည်းစစ်တပ်ဘက်ကနေပြီးတော့ဒီဟာပေါ်မှာဒါတະဇုံတရားအဖြစ်ဒါမျက်နှာပြည့်စရာထိုင်းတဲ့နိုင်ငံခြားပေါ့ဟုတ်ကဲ့မျက်နှာပြည့်စရာဖြစ်တဲ့အခါကျတော့ဒီဒီနေရာတွေမှာလက်နဲ့ကြိုင်ဆောင်ပြီးတော့ဒီ uniform with တွေတနည်းတနည်းသတ်မှတ်ချက်တွေကိုမကြော်မကြော်လွှားကြဘူးမကြော်ကြဘူးပေါ့ဗျာ အပြာလန်တို့ဒီဉာဏ်ဉာဏ်ချက်တွေထုတ်ကြတယ်ဗျာသူပထမစထုတ်တာတော့တက်ကစထုတ်တယ်ဟုတ်ကဲ့အမစုကစက်တက်ကထုတ်တယ်နောက်ဒီ KNL လေးကထုတ်တယ်နောက်ဒီ GB ကထုတ်တယ်အဲ့လိုねတင်းမာမှုနေနေဖြစ်လာတာဗောလေတစ်ဖက်နဲ့တစ်ဖက်နဲ့ဒီလူမျိုး uniform ဝတ်ပြီးလည်းနက်နက်ကြိမ်ဆောင်ပြီးတနေန်းတနေရမဝန်ထွက်ရအောင်မကြော်ရအောင်ဆိုသူစည်းကိုစည်းဆိုတဲ့ပြဿနာလေးတွေဖြစ်လာအဲ့ဒီဟာတွေကနေပြီးဆက်ပြီးတော့နောက်ဆက်တွဲတိုက်ပွဲတွေဖြစ်လာခဲ့တာဗောလေပြောမှဆိုရင်တော့အဲ့လိုမျိုးဗောအဲ့ကြိုက်မြောဘက်တောင်ရောက်သွားတယ်မမှန်တော့ဖြစ်တာတော့မြောက်ရီမှာဟုတ်အဓိကစီဝိုင်းနယ်မြေမြောက်ရီမှာဖြစ်တာဟုတ်ကဲ့ဒါမဲ့ ပြက်တနာကဘလူးမှမထင်မှာပဲနဲ့ချိန်မျိုးမှသွားဖြစ်လိုက်တယ်။ချိန်မျိုးမှဖြစ်ရခြင်းအကြောင်းရင်းကလည်းခုနကပြက်တနာပဲယူနီဖောင်းဝတ်လာတဲ့ဒီ DKB ရန်ကုန်သွားမယ် DKB ဒီကူအစိုးရယူနီဖောင်းချွတ်ခိုင်းနေ။အဲ့တော့တိောက်နေတော့ခန်းစားချက်ကရှိသွားပြီ။ယူနီဖောင်းချွတ်တယ်လက်နဲ့သိမ်းမယ်ဆိုတော့သူတို့ယူနီဖောင်းစစ်သားဆိုတာယူနီဖောင်းချွတ်ခိုင်းနေတော့တိောက်တိောက်ဟိုတစ်မျိုးကြီးဖြစ်တာပေါ့။အဲ့တော့ DKB ကလည်းပြန်ပြီးအပြန်အလှန်အဖြစ်ယူနီဖောင်းချွတ်တယ်။ချွင်ရနေပြီးတော့အဲ့တော့သွေးဆွေးနေတဲ့အဖွဲတွေသွေးဆွေးနေတာကိုဖက်แหนမီတဲ့ဝင်လာတဲ့အခါကျတော့ ที่ไปสแกนเนี่ยဝင်လာတော့ဖမ <Okay. S 2> ်းလိုက်တယ်ဖမ်းရတယ်တိုက်ပွဲရဖြစ်သွားကြတာကျွန်တော်တို့ကြီးใจမြောနေတဲ့နေရာရွှေဝါချောင်းတို့အဲဒီဟုတ်ကဲ့ဟွာတို့မပြေမတို့မတို့တိရက်ကတော်တော်ကြာသွားတယ်ဟုတ်ကဲ့ဒါပေမဲ့အဲ့ချိန်မှာပဲမြဝတီမှာလည်းအထိုင်းမြန်မာကုန်သွယ်ရေးနယ်မြေဖြစ်တဲ့မြဝတီကားလမ်းပေါ်မှာဟုတ်ကဲ့လာပြီးကောင်းချာနဲ့ပိတ်တယ်လို့အဲ့နည်းဖြစ်ကြတဲ့အဲကိစ္စကြောင့်ဒီကျွန်တော်သိကြတယ်ဒီ necessary boy ဘယ်လိုထိခိုက်လဲဆိုလို့ဆရာလေး กาแลนโอกขณะเปย์ไล่ย่ะเดกาแลนเปย์ตาแล้วก้าวหนาหมูไทยแบกอะกอมปิซซีซีซั่นหมูเลยขณะเย็ดจัดตัวเดไทยแบกก็ละดาฉีหนีจีหนีเดตุหมลาวกาไรหมลาวだเมเปตนาตเกดาไอแลนบอมมาดาตเกไตเว่ผิดเมซอยิงหมัวบี้อะอิกากงซวยซีซั่นเนเนียี้ตคูลงอะเย็ดไส้ตวามเปตโบชีเดだเมเปอะกูละโลเรซอรอเนซัตกะปอมมาตัยตวานีตกอมปิซซีซีซั่นหมูบอละเอลอผิดอองเลยอซัวเด็งโก แต่ที่ฉะพี่เรานู่นตะเชิงเนี้ยมาเว้ยเลเช่าไฮเวย์บ่เลยก็แหละเอ็มเอส่่งติได้กาละปิดเลยซะไอ้ห่าเราเลยตีฉาโซ่บักกะนี่ไปตีฉาลงหน้วยอยู่ปิดทาเละจ้ะอี้อี้โกอยู่ทาได้ตูหากะดีผิดปုံกะบ่ไอ้ที่เนี้ยมะวรีมากะดิซิตักกูลั่นไปดิ่อดิมีไม่ติเละน่ะไกนตซุบ่เนาะโอเคกะยิงเมือต้าเวสส่งเวททาได้เละน่ะไกนตซุบ่ลั่นไปเละน่ะจีนะปิดไล่ดิปิดไล่ไปนอกแควมา10เท้ซูตโลบ่ซิตักกะเลยเนี่ยกะคงลงอยู่ไล่ตาบ่ดิอาชาลามายีเนี่ยดิกงสีซิ้นๆเนอะอธิกหลานจาวนี่กู တားတ <Okay. S 2> ဲ့နေရာတွေကိုစစ်တပ်ကယူလိုက်တဲ့ခ <Okay. S 2> ါကျတော့ပုံပထမတော့ဒီစစ်တပ်ကပိတ်ထားလိုက်တယ်။ဒါပေမဲ့နောက်ပိုင်းကျတော့တရက်ဘယ်သူတော့ပိတ်ထားပြီ။နောက်ပိုင်းကျတော့ပုံမှန်အနေထာနိဘပါဗောလေ။ပုံမှန်တော့မရှိမယ်လို့စစ်ဘရေးတမတော့လည်းစိုးရင်တာဗော။ကျွန်တော်တော့နည်းနည်းအေးကြီးတာဟိုဒီကဒီတိုင်းညောင်းကြီးတခုလုံးက။ဟုတ်ကဲ့။ဒါလည်းစိုးရင်မှုတော့ဖြစ်သွားတယ်။ဟိုပုံမှန်နေထားတော့အခုလက်ရှိတော့ပြောင်းလဲအောင်တယ်။ကျွန်တော်နားရတဲ့လောက်ကတော့ဒီဒီအဲ့ကိစ္စတွေလည်းအခုမကြခင်မှန်သွားမဲ့အထိုင်းဝဉ္ညေချေဟာတင်းကောင်းဆောင်ဗောလေ။ဘုဂျိုជីပရာယုက ဒီကိစ္စအမြတ်အစိုးရနဲ့လဲဆွေးနွေးမယ်လို့ကျွန်တော်တို့နားလဲထားတယ်ဟုတ်လားမသိဘူးဟုတ်ပါတယ်သူတို့ဆွေးနွေးသူတို့ဒီကိစ္စကိုဒီဖိုတိုလော့ကသူထိုင်ကုံစွေအကဒီကိုဒီလားတွေကဒီဘက်ကကျင်းလက်နှက်ကိုင်ဖွယ်စီးရတာမြစ်တဲ့ကိစ္စတွေဘာတွေကိုသူတို့နေဆက်ကုံစွေကိစ္စမှာဘော်ဒါကိစ္စတွေမှာဒီဝင်းချုပ်ရဲ့ခီးစဉ်ပေါ့နော်အဲ့မှာသူတို့ဆွေးနွေးမယ်လို့ကျွန်တော်သိရပါတယ်အခုတိုက်ပွဲမှာတော့ဘယ်လောက်တန်ညာရတဲ့ကိစ္စတွေဘာတွေဆိုကိစ္စတွေရောတိုက်ပွဲမှာတော့တန်ညာရတယ်အသေးအပြောက်ကိုတော့ တီမပြုတ်နိုင်တဲ့တည်နေတဲ့တင်းတွေအတိုက်ဆုံးမှုတွေလည်းရှိရလို့ပြောတယ်ဒါပေမဲ့နှစ်ပတ်စလုံးကတော့ဒီကိစ္စကိုဟိုကဒီ KBL လေးသူတို့ပိတ်လိုက်တော့အစိုးရဘက်ကထီသွားတယ်ဒေးသွားတယ်ပြောတယ်ဒါပေမဲ့လေအစိုးရဘက်ကလည်းအဲ့ဒါကိုတော့ဘလူးမတ်တည်ပြလို့မရဘူးပေါ့နော်ဟုတ်ကဲ့မျက်မြင်နေပြောတာကတော့ထီတယ်လို့တော့ပြောတယ် ဟုတ်ကဲ့အဲ့လိုမကောင်းတာကဒီဒီခီးတဲ့တင်မော်တော်ကားကိုအမြင်မတိအဖွဲကနေပြလက်နဲ့နဲ့ပြစ်လိုက်တိတ်ကမှခီးတဲ့၄ရောင်ဗန်ရရသွားတာပေါ့ဒါတော့စိုးတာပေါ့ဗျာအဲ့ဒါတော့တော်တော်စိုးတယ်အဲ့ဒီအလိုချီနေမျိုးတွေကြောင်တချို့ကလည်းစိုးရင်ဘူးတော်တော်ငင်းတက်လာလဲလို့ပြောလို့ရတယ်ဟုတ်ကဲ့ DKBA တကယ့်ကေ194 90လေး95မှာ KNU ကခွဲထွက်သွားတဲ့အဖွဲတစ်ခုပေါ့ဒါပေမဲ့ကရင်ပြည်နယ်ထဲမှာကရင်အဖွဲစည်းပေါင်းမှာအခုဆိုရင် KNLA, KNDO, KNU, DKBA ပြော်တခြား peace အဖွဲတွေလည်းရှိသေးတယ်ဆိုတော့ can you negligence ထဲမှာလည်းမီးကကြောက်ကြီးပဲမှာပဲသူတို့ဟုတ်ဝင်လာတယ်အစွတ်တတ်ဝင်လာတဲ့ခါမှာအစွတ်တတ်ထိတ်တိုက်တွေ့ပြီးတော့ဖြစ်ကြရလို့ပြောတယ်ဒါပေမဲ့ကျွန်တော်ကခုနကတီးရသလောက်ကတော့ဘာကြောင်ဘာကြောင်ဝင်လာအစွတ်တတ်ကဘောင်းအဲ့နေရာဝင်ချင်းနေဆိုတော့သူကမဲဝိုင်းကြိုးဝိုင်းတဝိုင်းကိုရွှေတူးမဲ့ကိစ္စတွေအချိုးစည်းဝါးကိစ္စတွေရှိလို့အစွတ်တတ်ကလည်းအဲ့နေရာဝင်ချင်းနေတယ်ဟုတ်အဲ့လိုမျိုးတွေရာလဲအချိုးစည်းဝါးကိစ္စလေးတွေလည်းရှိအချိုးစည်းဝါးဆိုတဲ့ညာကိုကျွန်တော်နားလဲသလောက်ကတော့ခင်ဗျားပြောချက်တာက ဒီစစ်ပွားရေးနဲ့ပတ်သက်ပြီးတော့နော်စစ်ပွားရေးကချင်းပြည်မှာလည်းအဲ့လို conflict တွေရှိတယ် conflict တွေအပေါ်မှာတော့နိုင်ငံရေးလို့ထင်ရတော့လဲပဲတကယ်တကယ်ရာဒီ territory ပေါ့လေဒီနယ်မြေတွေကိုထိန်းသိမ်းခြင်းအဲ့နယ်မြေတွေမှာလည်းတကယ်တကယ်ကိုအကျိုးစစ်ပွားရစစ်ပွားရမှာရွှေရင်းတွေရှိတယ်မိုင်းတွေနေရှိတယ်တစ်တော့ထုတ်လို့ရတယ်ပြီးတော့ nezac ကိစ္စတွေမှာလည်း conflict တွေရှိတယ်တကယ်ကိစ္စတွေမှာသူတို့ပြောနေတာကတော့တကယ်မဟာပြွာရအရေးပါတယ်ဂုံသေးရအရေးပါတယ် point နေပေါ့လေအဲ့ဒါတွေကို hope တစ်ဘက်ကနေရာအပြည့်ယူတာရှိတယ်ပေါ့ ဆိုတ so, like, <Yeah. S 1> ော့အဲ့ကြမ်းမှာဒီ conflict တွေခုနပြစ်ပက်ကာနေဆက်ပြီးဖြစ်တာလည်းရှိတယ်ပေါ့ဆိုတော့ကျွန်တော်တို့ပြောချင်တာကျွန်တော်ပြန်ခုံကြအောင်။봐လဲဆိုတော့ဒီလိုစိုက်ပွဲတွေပြန်ပြီးဖြစ်တဲ့ကာလမှာစိုးရိမ်မှုတွေပြန်ပြီးတော့ရှိလာတဲ့ကာလမှာ attention တွေရှိလာတဲ့ကာလမှာအချိန်နှဲမှာပဲဒီဟို account မြင်လို့ရတဲ့အချက်လေးတစ်ချက်ရှိတယ်။봐လဲဆိုတော့အဲ့တိုင်းသားကောင်းဆောင်နေရာပဲရန်ကုန်မှာဂရီဂရီနဲ့ရန်ကုန်ကိုတွားပြီးတော့ရန်ကုန်မှာဒီတက်မရုံနဲ့ရောဒီအစိုးရပိုင်းနဲ့ရော သူတို့ဟိုဒီဒီပစ်စတော့ပေါ့လေအဲမြန်မာပြည်စံတံတားမှာလောက်တဲ့ဒီဒီပွဲမှာသူတို့ဆွေးနွေးကြတာပါ6ချိန်မြောက်ဒီဆွေးနွေးကြရတဲ့ပွဲပေါ့နိုင်ငံရေးပါတီပေါင်း60ပါတယ်လို့ကျွန်တော်တို့သိရတယ်ဆိုတော့အဲအဲ့ိကိစ္စရဲ့ဆွေးနွေးပွဲရဲ့ဟာလေးနဲ့အခုဖြစ်တဲ့ impact လေးကိုဆွေးနွေးကြအောင်ဆိုတော့ခုနကကွန်ဆော်ပြောသလိုပေါ့လေတစ်ဖက်မှာတိုက်ပွဲတွေဖြစ်နေတဲ့တချေနှဲမှာရန်ကုန်မှာကဒီအစိုးရရဲ့ဒီအဖြစ်ကရဲ့စေရေးငင်းငိုင်းရေး ပေ mm ါ်ဆောင်ရိပ်ဖွဲ့ပေါ့ဦးအောင်မင်းကောင်းဆောင်တဲ့ဖွဲ့ပေါ့အဲသူတို့ဒီအသုံးအနှံရပြောမယ်ဆိုရင် UPWC လို့ခေါ်တာပေါ့ဟုတ်ကဲ့ UDPWC နဲ့ဒီ MCCD လို့ခေါ်တဲ့တိုင်းလားလက်နက်ကိရိယာဖွဲ့စည်းတဲ့ရဲ့စူပေါင်းပြီးတော့တနိုင်ငံလုံးပြည်ကတ်ရဲစဲရေးဆိုင်ရာသဘောတူညီမှုရရှိဖို့သူစူနေတင်းဖွဲ့ပေါ့လေဟုတ်ကဲ့အဲ့ဒီအဖွဲ့တစ်ခုဆွေးနွေးကြတယ်အဲ့စူနေဘွဲကတော့ပြီးခဲ့တဲ့ဒီဒီကာလလေးအတွင်းမှာစူနေဘွဲကတော့ပြီးဆုံးသွားတယ်ပူးတွဲညှိနှိုင်းချက်တော့ထုတ်နိုင်တယ်ဒါပေမဲ့လို့ဒီခိုင်မာတဲ့ဒီ သဘောတူညီမှုစိုးရီးအရတော့မရခဲ့ဘူးအဲဒါပေမဲ့ကောင်းတာကတော့တိုးတက်မှုပါရှိလဲဆိုတော့စုတ္တာအဆင့်ဒီတနိုင်ကလုံးအဖြစ်ကရယ်စေးစုတ္တာအဆင့်ငူချမ်းတော့သူတို့ရခဲ့တယ်ဟုတ်ကဲ့အခက်ခဲဖြစ်နေတာကဘာဖြစ်လဲဆိုတဲ့အခါကျတော့ဒါကတိုင်းရင်းသားကောင်းဆောင်နေပြောတဲ့ဒီပြောပြချက်တွေရဆိုလို့ရှိရင်တက်နေရာချထားမှုဆိုင်ရာနှစ်ဦးဟာကန်တက်ချက်တွေရှိတယ်တတ်မှတ်ချက်တွေရှိတယ်အဲ့ဒီအပေါ်မှာတော့သဘောတူညီမှုမရကြအောင်အထူးသဖြင့်တော့ဒီအစိုးရဘက်နေမဟုတ်ဘဲနေတက်မတော်ဘက်ကလက်မခံတာလို့သိရတယ်ဟုတ် ไอ้ลุอาจารย์อย่างนี้เสร็จไอ้คราวเจาะดิอุทุทพิษก็รอป่ะอย่าดิดิต้ายด้านละหน้าไผ่ศรีนี่แหละลุยอินอาดิตะลุยอินอาดิเลยซี้เน่ไปอ่ะเมเนาะตะด้าเสิมไม่สูซ้องหยาวยูสื้อเรอะเจ็ดกูต้ายด้านละหน้าไผ่ดิอ่ะละหมักันน่ะเนาะสะค้านนี่แหละอนิฐาเลยตลอดเลยกูอติจะไม่ตักหมัดอ่ะดิเลยเนียนมีอนิฐาไม่ตักหมัดดิรอพวกกะโตวินไลดิบ่ะกะโซอ่ะเลยย้ายย้ายดิลูตัวเส็ดแต่กะวินเนี่ยอ่ะซื่อรอไอ้ลุพยายามอ่ะเลยทรูโตวินละเลยพยายามเลยกูชี้เนี่ยอ่ะโฮต้ายด้านดิกองซองดิบ่ะกะรอจนจี้เมซื่อยางกูไลซุยเนิบีซื่อเรอะถ้า ဟုတ်ကြီးကြီးကြီးဒိုခ <Okay. S 2> ျင်းလိုခဏခဏလာဆွေးနွေးနေကြလို့ကျွန်တော်ထင်တာပဲအောက်ချီမှာပြဿနာတွေကတော့ခုနလိုနေမြေတွေတိုးဝင်လာတဲ့ကိစ္စတွေစီးပွားရေးပြဿနာတွေကြောင့် ကျွန်တော်တော့သိပြီခုချိန်ဒီနေ့သိမလွယ်သေးဘူးဒါပေမဲ့ပြောချင်တာကတော့အပေါ်ဝိုင်းကောင်းဆောင်မဲ့မှာ Political will လို့ခေါ်တဲ့နိုင်ငံရေးအာတီတာကတော့ပြပြရတာပေါ့ဒီ peace talk ကိုဒါပေမဲ့ဒီ process ကတော့အကြောင်းအမှန်ဒါပေမဲ့ကျွန်တော်နားလဲသွားကတော့အစိုးရဘက်ကဥသိမ်းစင်အစိုးရဘက်ကတွန်းနေတာကတော့အော်တိုဝါလာမှာ NCA ဟာလားဒီ nationwide cease fire လို့ပုံစံမျိုးကိုသူတို့အပြီးသတ်ခြင်းတဲ့ပုံစံမျိုးတွေအဲအဲ့ဒါမျိုးတွေကိုသူတို့ပြောကြရတယ်ပေါ့လေနော်ဒါပေမဲ့တကယ်တကယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ ဝေပန်တုံးတတ်တဲ့သူတွေအစိုးရဆိုရင်တော့ဒီလိုမျိုးအရင်တွန်းပြီးတော့ဒီလိုလိုတော့မရဘူးသူကပလွန်ဂျူဆိုင်ဟလာဒီ655ဆိုတော့မဖြစ်နိုင်ဘူးတခါကဟိုမြန်မာအစိုးရရဲ့ခေတ်ဆက်ဆက်ကထုံးစံကလည်းသူရောပေါ်လန်သဘင်အလုံးကြိုက်တဲ့သူတွေရောတခါကတော့စတိတ်ရှိုးတွေပေါ့ဗျပြောချင်တာကတော့ချို့ဆိုရင်လေတော်နီဘလယ်တို့ဂျီမီကာတာတို့ဘန်ကီမွန်တို့လာပြီးတော့ဟလာနေပြီးတော့မှတိုင်းပြည်မှာငင်းငယ်ရာသွားပြီးဆိုတဲ့ပုံစံမျိုးစိုင်းထိုးကြတာပါ ပြိတော့ပြန်ပြန်ပြစ်ကြခတ်ကြမလားဆိုတာမျိုးပေါ့တဘောကကျွန်တော်မြန်မာလောလောဆယ်တကက်ဖောင်ဒေးရှင်းပြတဲ့ ٹرسٹ ဘီးလ်ဒင်းလို့ခေါ်တဲ့ယုံကြည်မှုတည်ဆောက်ဖို့ကိစ္စတော့မှာအများကြီးပြဿနာရှာရတယ်ကျွန်တော်တိုင်းသားကိစ္စတိုင်းသားကောင်းဆောင်နေတဲ့စကားပြောရမှဖြစ်ဖြစ်အဲဆိုဝါနဲ့ပြောရမှဖြစ်ဖြစ်တက်မရာကောင်းဆောင်နေတဲ့စကားပြောရမှဖြစ်ဖြစ်တစ်ဖက်တစ်ဖက်ယုံကြည်မှုမရှိသေးတဲ့ဟာလဲအ திக အချက်တစ်ချက်ပေါ့လေအဲထဲမှာရှိနေသေးတယ်အ திக အရာကမြန်မာနိုင်ငံရဲ့အ திக ပြဿနာလို့ပြောလို့ရတယ်ယုံကြည်မှုပြပြနေတဲ့ပြဿနာပေါ့ဟိုဒီ အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြာမှလည်းယုံကြည်မှုမရှိဘူးအစိုးရနဲ့နိုင်ငံရေးပါတီတွေကြာမှလည်းပဲယုံကြည်မှုမရှိဘူးအခုကြည်ရန်ကုန်မြို့မှာဆွေးနွေးပွဲဆီလို့ရှိရင်ဒီနိုင်ငံရေးပါတီပေါင်း60ကျော်ရဲ့ဒီအစိုးရရဲ့ညီညာရေးဖော်ဆောင်ရေးအဖွဲ့ဆိုတဲ့ဦးအောင်မင်းတို့ဦးအောင်ဆောင်တဲ့အဖွဲ့တွေရဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ကြီးခေါင်းဆောင်တွေတွေ့ပြီးဆွေးနွေးနေကြတာဟုတ်ဆောအားလုံးကတော့ပေါ်တီကယ်ဝန်ရနိုင်ငံရေးစန္ဒအရညီညာရေးလိုချင်ကြတယ်တောင်းချင်ကြတယ်ဒါပေမဲ့ပြောနေဆူနေကြတဲ့ဒီလူတွေအချင်းချင်းကြားထဲမှာရှိတဲ့ခုနကတုန်းကပြောတယ်ယုံကြည်မှုပေါ့ဟုတ် ယုံကြည်မှုဆိုတာအခုချိန်ဒီမရသေးတဲ့အကြောင်းရင်းကတော့အခုခံရနေရှိနေတယ်အဲ့ဒါကဟိုအခုချက်ချင်းဖြေချောက်ဖြေရှင်းလို့ရမယ့်ကိစ္စတော့မဟုတ်တချိန်းနဲ့မှာပဲကျွန်တော်ကိုင်ပိုင်းဟိုကိုလင်းတန်းကိုမြေချင်တာဒီချင်းကကုန်ကနေနေပြီဆိုတော့ဒီဒီဒီတမတော်ရခံကဏ္ဍပေါ့တမတော်ကတခါအရင်တော့ဆိုတော့ဒီ petrol တမတော်ဆိုတဲ့စက်ကလုံးကိုရှိပြီးသားပေါ့။အဲကြောင့်လည်းဆိုတော့ဒါပြည်တော်တမတော်ဖြစ်ပါရပေါ့။နောက်ပြီးတော့ဘ ෝජු မူကြီးမင်းအောင်လန်းပြောတာချက်ချောက်ချက်ကိစ္စဆိုတော့ อ่า Federal หมูหลักคําบาระ Federal สุเรสะกลงหลักคําบาระสะกลงนี่อ่ะอะไรเนี่ยอ๋อกูชิดตัวเล่นอกสอเล่ขึ้นแต่เกษสารหมดตํารอบักกตํารอกองสองนี่บักก็แล่ไอ้กูพีสต็อปมาเอ่อสออโซ่อ่ะไอ้ประมาณฉินี่ดาล่ะอโซ่ออมมาฉินี่ดาสร่าละอาลงด้วยเมฆุนทุบเสียขึ้นนี่ดาล่ะเนี่ยตัวจะจริงสุนีเว่มาตรงนั้นก็จนตี้อ่ะตัว Federal สุเรสะกลงกูตรุบักก tempro ဘက်ကလက်ခံနေပ <Okay. S 2> ေါ်နော်ဖေရဆွေစကလုံးကိုလက်ခံနေဒါပေမဲ့ tempro ရဲ့ခုနဒ ोटा ဝင်အကြီးသုံးမောင်ကိုလည်းတိုင်းရင်သားတွေကပြန်ပြီးဟောဖြစ်လို့ပြောတယ်။ဒါပေမဲ့ဒီတစ်ခါကျတော့သူဖေရဆွေအသုံလုံးကိုပြန်ပြီးတော့သူနောက်ဆုံးပြန်ပြီးဟုတ် မြင်နေရတာအဲ့ဒါကဒီဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းကသူပြောတာကလက်ရှိမြန်မာတပ်မတော်ဟာတဲ့ဒါပြည်ထောင်စုတပ်မတော်ဖြစ်တယ်ဗောဒါပြောရင်ဖက်ဒရယ်တပ်မတော်ပဲလို့သူကသွားတွုံးတွွားတယ်ဟုတ်ကဲ့ဆိုတော့သူကတိုင်းသားတွေဘက်ကပြောတဲ့ထောက်ပြချက်ကိုသူလက်မခံခြင်းမူဆိုတဲ့ဘောပေါ့လက်ရှိတပ်မတော်ကဒါဖက်ဒရယ်ဖြစ်နေပြည်ထောင်စုတပ်မတော်ဖြစ်နေဟုတ်ကဲ့ဒါကတစ်ချက်ဗောနောက်တစ်ခုကဒီတပ်မတော်ဘက်ကဒီမူ6ချက်အဲ့ဒီမူ6ချက်ကဒီ၂၀၀၈ဖွဲ့စည်းပုံကိုလိုက်နာရမယ်ဆိုတဲ့အချက်ကလေတိုင်းသားလက်နက်ကိုင်နေကြတဲ့မှာတော်တော်လေးကိုအခက်အခဲဖြစ်နေတာ။သူကတော့အသေးဆုပ်တာပဲ၂၀၀၈ကိုဒီ၂၀၀၈အခြေခံဥပဒေဆိုတော့ အင်္ဂလိပ်လိုပြောကြတာ the elephant elephant in the room ပေါ့ဒီခမ်းတဲ့မှာရှိတဲ့အစီအစဉ်ဒီအခမ်းအလေးကဂျင်းချင်းအစီအစဉ်ရအထက်မှာထိုင်နေတယ်ဒါတခြားလူတွေကလှုပ်လို့မရဘူးပြောဆို2008ကတော့ကျွန်တော်ထင်တာတော့အဲအတိုက်ခံနေမှုဘူးမြန်မာပြည်သူပြည်သားရဲ့တော်တော်များများလက်ခံနိုင်မယ်လို့မထင်ပါဘူးဒါကြောင့်မဲဒီ2008ဖွဲ့စည်းပုံပြင်ဆင်ရေးအတွက်ဆိုပြီးတော့လူထုလှုပ်ရှားမှုတွေမှာလူငါးသန်းကျော်လက်မှတ်ထိုးပြီးတောင်းဆိုထားတာလည်းရှိတယ်ပေါ့လေဒါကတဲ့ပိုင်းပေါ့ဆိုတော့ဒီခုနကကျွန်တော်ပြန်ကောက်မယ်စသလိုရှိရေဒီကျွန်တော်တို့ဒီ ញ៉ាញ់ញ៉ៃឯទឹកគូတော့អកលុងឡើងដល់សាណឈីနေដែរអូសាណឈីដែរតើគេដល់ពូពីសាណឈីដល់ដីថាកាននេះវិញអូតែមើលទៅភេទមកកភេទមកញ៉ាញ់ញ៉ៃសកាပြောနေទេឆេញនេះមកភេទមកអីញ៉ាញ់ញ៉ៃស្បឿវ៉ៃមកប៉ាដែរអព្វឿនេះតែពွဲភេទអូទីលុតែពွဲភេទកតែចាងងានទីញេមមិនមရှိយូស្រលុឈីយតែភីភ្ញៀវម្ចាំងលេងនេះហឡាស៊ីបွားយី အစစအရာအကုန်ရိုက်ခတ်တာပဲ။ဒါဒီအကောင်လုံးကတကယ်တမ်းပြောမယ်ဆိုလို့ရှိရင်ခိုင်မာတဲ့ယုံကြည်မှုမရှိသေးလို့ယုံကြည်မှုပြဿနာကိုဖြေရှင်းတဲ့အခါမှာလက်အစိုးရအခုခုနကကိုအောင်စောပြောတယ်လို့ပေါ့။သူကဘယ်တော့လောက်တော်မဲဘယ်တော့အမှန်ဆုံး National Service Fair လက်မှတ်ထိုးခြင်းနေဆို။စာရွက်ပေါ်ကထိုးပြလို့မရဘူးကများ။အခုတော့ကောင်းနေပြား။ဘာလဲပြီတော့အခုစစ်ပွဲဖြစ်နေမှာ။ကန့်သက်စစ်ပွဲလေးဒီပေါ့။ဟုတ်ကဲ့။ဟိုစောစမ်းအောင်တို့ခုနကကဟိုပိုဂျ်စောလာဝဲလိုဘက်ကတော့ သူငြင်းနေကြတယ်တတော်ကိုတက္ကသိုလ်ဘွဲလိုပြောလို့ရမယ့်သဘောပဲအောက်ချင်မှာဖြစ်နေပြဿနာလေးလိုဖြစ်လို့ပြောလို့ရမယ်ဒါပေမဲ့ညင်ရင်ထိုးနိုင်ရောအကောင်းဆုံးပေါ့အကုလောဟုတ်ကဲ့ဒါပေမဲ့အဲ့မှာကျွန်တော်တောင်ဆုံးပိတ်6ချင်းမြောက်စီစီလိုစီလိုမှာပြောထားတယ်ဒီမှာနိုင်ရင်သာစကားလေးနဲ့ဆုံးတဲ့ဘယ်လိုထင်လဲ तू ကရောပြောခဲ့တာကတော့အကောင်းနဲ့နိုင်ရင်သာပြောခဲ့တာကတော့အကြီးမွန်ကောင်းဆောင်ပေါ့လေ तू ကရောဒီဒီနှစ်ပေါင်း60လောက်အခုလို feedback ကဖြစ်လာတိုက်ခတ်လိုက်လာတဲ့စာရေးကိစ္စကိုအခုလိုမျိုးကျွန်တော်တို့စပွဲအောင်မှာ စာပီဖြည့်ရှင်ရှင်နေရဆိုတာကမျောလင်းချက်ရှိတယ်ပေါ့ဒါကတော့ကောင်းပါတော့လက္ခဏာလို့ကျွန်တော်တို့အဲ့လိုပဲသူကဒီပြီးခဲ့တဲ့ဒီဆွေးနွေးပွဲမှာပြောသွားတယ်ပေါ့လေအဲဒီစကားနဲ့မျောလင်းချက်တော့ရှိတယ်ဒါပေမဲ့အောက်ခြေမှာတော့တင်းမာမှုတွေမြုံကြည်မှုတွေနဲ့ဆက်ပြီးတော့ဒီ base process ကို under main လုပ်နေတဲ့ရည်ရောင်တွေတွေ့နေရတယ်ဆိုတော့လည်းတုံ့ပြန်ဒီတစ်ပတ်တိတ်လိုင်း area ပြီး season ဒီမှာပဲကျွန်တော်တို့ဆုံးသတ်ပါတယ်